မင်္ဂလာပါဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ဘာလဲဆိုရင်တို့အမြဲတမ်းပြောနေကြရှိတယ်လူကြီးသူမတွေအလားကိုတက်ကြီးတဲ့သူတွေကအမြဲတမ်းဆုံးမနေကြရှိတယ်ညောင်စေးလောက်လှူမယ်ညောင်ပင်ကြီးလောက်ရတယ်ညောင်စေးလောက်လှူပေမယ့်ညောင်ပင်ကြီးလောက်ရတယ်ဆိုတဲ့စကားတခွန်းကိုတို့ရမှာအကြီးအကဲတွေလူကြီးသူမတွေတချင်းစာသားတွေထဲမှာလည်းအမြဲတမ်းကြားနေကြပြီဖြစ်ပါတယ်ဒီပုံမြင်လေးကတော့အမတ်ကြီးတယောက်ကညောင်စေးလောက်လှူခဲ့ပြီမဲ့စေတနာကညောင်ပင်ကြီးလောက်ဖြစ်ခဲ့တယ်အကျိုးပေးကလည်းညောင်ပင်ကြီးလောက်ပြန်ခံစားရပါတယ်သူလှူခဲ့တဲ့မြတ်သောအလှူကဘာများဖြစ်မလဲဆိုတာကိုအတူတူနားထောင်ကြည့်ကြရအောင်နော်ဟုတ်ပြီဟိုးရှိရှိခါကားတဲ့ဒေဝတာဆိုတဲ့ရွာလေးမှာဒေဝအမိရှိတဲ့အမတ်ကြီးတဦးနေထိုင်တဲ့ဒီလိုဒေဝတာရွာနဲ့တာရီနာရီစတဲ့ရက်ရွာအကျိုးတွေကိုဆောင်ရွက်ပြီးတရက်အိမ်အပြန်မှာတော့ပင်ပန်းမှုတွေနဲ့အတူစာလောင်မှုတွေနဲ့လှုံ့ဆော်တဲ့အိမ်ရှိသူတွေကိုထမင်းပွဲအမြန်ပြင်ပေးဖို့သူကပြောလိုက်တာပေါ့သူ့အတွက်ပြင်ပေးတဲ့ထမင်းပွဲကိုစောင့်နေစင်မှာပဲအမတ်ကြီးကသူ့အိမ်ရှိကွက်ပြစ်လေးပေါ်မှာအမောဖြစ်နေတယ်တဲ့ထမင်းပွဲတွေပြင်လို့ပြီးသွားတယ်ထမင်းပွဲလဲကုတ်ပစ်ပေါ်ရောက်ပြီဆိုတော့အမတ်ကြီးကသူ့ဘိုက်စာနေတာမှုစားဖို့ပြင်လိုက်တာပေါ့ကွယ်အဲ့ဒီအချိန်မှာပဲစာလောင်မွတ်တိတ်ဓာတ်တွေကိုခံနေရတဲ့ခွေးပိန်မတစ်ခေါင်ကအမတ်ကြီးရဲ့ထမင်းပွဲနာကိုချင့်ကပ်လာတယ်တဲ့တပည့်တွေကခွေးလေးကိုထမင်းပွဲအနာမကပ်ဖို့မောင်းထုတ်ကြတယ်တဲ့အမတ်ကြီးကတော့သူ့ကိုယ်တိုင်လဲစာလောင်နေသူမို့ဒီစာလောင်တဲ့ဒုက္ခကိုနားလဲတာမလို့ကိုချင်းစာတရားနဲ့သူစားဖို့ပြင်နေတဲ့ထမင်းတလုတ်ကိုခွေးပိန်မာလေးကိုခြကျွေးလိုက်တယ်တဲ့ခြကျွေးရုံနဲ့မပြီးဘူးဝမ်းသာအားရစားနေတဲ့ခွေးလေးကိုကြည့်ပြီးတော့သူကချမ်းသာစေကြောင်းစုရီလည်းတောင်းပေးသေးတယ်အဲ့ဒီအခါဒီဘဝကလွန်တော့အမတ်ကြီးကလူပြီမှာလူပြန်ဖြစ်ပြီးသာသနာဘောင်ဝင်ကရဟန်းပြုနေတာပေါ့ထိုကာလမှာလဲတိုင်းရေးပြည်များကမငြိမ်မသက်ဖြစ်ပြီးတော့ဒေဝတာရွာသူရွာသားများလဲတောနယ်ဘက်တွေကိုရွှေ့ပြောင်းလာကြရတယ်။စစ်ရန်ကြောင့်တိမ်းဆောင်နေရတာမဟုတ်ဘဲငမ်းမို့ခေါင်းပါဘေးနဲ့ရာသီဥတုဆိုးရွားမှုတွေကိုရဲ့ထံကိုလဲကြီးစွာခံစားနေကြရတဲ့အချိန်ဖြစ်ပါတယ်။ရွာသားတွေကဒီခုနလေးကအမတ်ကြီးရဟန်းကြီးကိုသူတို့နဲ့အတူရွှေ့ပြောင်းမှုခေါ်ပေမဲ့ရဟန်းကြီးကသူ့ရဲ့ရွာမှာပဲနေရခဲ့လေတယ်ထောက်ပံ့ပေးမဲ့ဒကာမတွေမရှိတော့ရဟန်းကြီးအတွက်စားရေးတောက်ရေးဟာခက်ခဲလို့လာတာပေါ့ခက်ခဲခြင်းတွေကိုမမှုဘဲနဲ့ရဟန်းကြီးကသတင်း300ကျောင်းနဲ့နေ့စဉ်ပြုနေကြကျောင်းတန်ရှင်းရေးစတဲ့လုပ်ငန်းတွေကိုသူကိုယ်တိုင်ဆောင်ရွက်ပြီးတော့နေနေတယ်တဲ့အဲ့လိုနေနေတာကိုကျောင်းတိုက်အနီးမှာရှိတဲ့ရုပ်ကစိုးလင်မယားမှာလည်းတတိပြုမိပြီးတော့ရဟန်းကြီးကိုဆွန့်ကပ်ဖို့ချင်းကပ်ရန်စူးစားကြပြီတဲ့လွန်ခဲ့သောဘဝကခွေးပိန်လေးကိုထမင်းတလုတ်လှူခဲ့တဲ့အကျိုးကတဲ့ယခုအကျိုးပေးခွင့်ကြုံချိန်မှာရုပ်ကဆိုးလင်မယားကလူရောင်ဖန်ဆင်းပြီးတော့တက်တက်တာဆွန့်တရကအဖြစ်ခံယူခြင်းအဖြစ်ကိုအကျိုးပေးလေတဲ့ရုပ်ကဆိုးလင်မယားဆက်ကပ်တဲ့စွန့်ကြောင့်ရဟန်းကြီးမှာတရားအလုပ်တွေကိုအပူအပေမရှိပို့ပြီးတော့လုပ်နိုင်လာတယ်။ခေတ်ကာလကလွန်စွာငတ်မို့ခေါင်းပါဘေးကိုဆက်ရောက်နေတော့လူအချင်းချင်းလဲတက်ဖြတ်စားတောက်ကြတဲ့အထီးဖြစ်လာကြတာပေါ့။ဒီတော့တပါးတဲ့သတင်းသုံးနေတဲ့ယဟန်ကြီးရဲ့ကြောင်းတိုက်နာကိုလူစိုးလူမိုက်တွေကချင်းကန်လို့အနေရပြုတ်ကိုကြံတော့တာပေါ့။ကြောင်းတိုက်အတွင်းနေရအနှက်ယဟန်ကြီးကိုတက်စာဖို့အကြံနဲ့စာဖွေပေးမယ်ဘလို့မှယဟန်ကြီးကိုရှာလို့မတွေ့ဘူးတဲ့ယဟန်ကြီးရဲ့တပြည့်စည်လဲတန်ကိုသာကြားရပြီးယဟန်ကြီးကိုတော့သူတို့မမြင်ရဘူးဖြစ်နေတယ်ဒီတော့လူမိုက်တွေကလည်းရှာမတွေ့တဲ့အစုံသူတော်ကောင်းရဲ့တကိုးကြောင့်ရှာမတွေ့တာပဲဆိုပြီးတော့ပြင်းမာမိတဲ့အဖြစ်ကိုနောင်တရလို့လက်လျှော့သွားကြတယ်အရင်ဘဝကခွေးပိန်မာလေးကိုထမင်းတလုတ်လှူယုံတာမကခွေးလေးတွေကိုအများကမောင်းထုတ်မဲ့ဘေးကိုဟန်တာပေးခဲ့တဲ့အကျိုးကိုပါတခါတည်းခံစားလိုက်ရတာပဲဖြစ်ပါတယ်
ီလိုနဲ့ယဟန်ကြီးမှာယောကဆိုးလင်မယားလှူဒန်းနဲ့ဆွမ်းတဲ့အတူယဟန်ဖြစ်သည့်အထီးအေဂျန်စွာနဲ့တရားဘာဝနာတွေကိုပွားများအထုတ်သွားခဲ့ရတာပေါ့။ကဲပုံမြင်လေးကတော့ဒါပါပဲကွယ်။ပုံမြင်လေးကိုနားထောင်နေတဲ့ပုံမြင်ချေမိဘပြည်သူတွေနဲ့တတမီမီလေးတွေကဒီပုံမြင်လေးကိုနားထောင်ပြီးကိုရီဟာလည်းမိမြပင်တင်းငယ်တဲ့အလှူဒါနတွေဖြစ်ပါစေ။ကောင်းမွန်ကြီးမားတဲ့စေတနာတန်တန်နဲ့သာပေးလှူမယ်ဆိုရင်မိမိရဲ့အလှူဒါနဟာမျက်မှောက်ဘဝအခုဘဝဟလာနောင်ဖြစ်လာရာနဲ့တန်တရာတခွင်ကြီးမားတဲ့အချိုးကိုပေးနိုင်မယ်ဆိုတာမလွဲဧကံပါပဲနော်။ပုံမြင်နားထောင်နေတဲ့မိဘပြည်သူနဲ့တတမီမီလေးတို့လည်းပုံမြင်နေနားထောင်ပြီးတော့စိတ်ကျဉ်တတ်မှုတွေရကြပါစေ။ကျေးဇူးအများကြီးတင်ပါတယ်ရှင်။နောက်မှပြန်လည်ဆုံတွေ့ကြပါစို့ကွယ်။